မင်္ဂလာပါအမှန်တက်ဖောက် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက် lesson လေးမှာကျွန်တော်တို့ Excel သင်တန်းသားအများစုမေးတဲ့မေးခွန်းလေးဖြစ်တဲ့ Excel မှာ Excel file တွေ Excel ရဲ့ဒီလို sheet တွေကိုဘယ်လို lock ခတ်ရမလဲဆိုတဲ့ဟာလေးကိုကျွန်တော် share ပေးမှာဖြစ်တယ်ဟုတ်ပြီနော်ဒီ lock ခတ်တဲ့နည်းလေးကိုအသုံးပြုပြီးတော့ကိုယ့်ရဲ့အရေးကြီးတဲ့ data တွေကိုလိုရုံးမှာလူများမမြင်ချင်တဲ့ data တွေကိုဘယ်လိုလုပ်လို့ရမလဲဆိုတာကိုလိုက်ပြီးတော့လေ့ကျင့်ကြည့်မယ်Okay အခုကျွန်တော် lesson ကိုမသွားတယ်ကျွန်တော်တို့ရဲ့ဒီ YouTube channel လေးကို subscribe and follow မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးပါကျွန်တော်တို့ Facebook မှာတဲ့ Aman Tafau ဆိုတဲ့ name နဲ့ online course လေးသင်ကြားပေးနေပါတယ် Okay အခုကျွန်တော်တို့သင်တန်းစာကိုသွားမယ့်အခါမှာဒီမှာရှိတဲ့ Excel file ကိုအရင်ဆုံး Excel file တစ်ခုလုံးကိုမရှာရင် Excel မှာရှိတဲ့ဒီလို sheet လေးတွေပေါ့ဟုတ်ပြီနော်အဲ့လို sheet လေးတွေမှာကျွန်တော်တို့ကရုံးနဲ့အလုပ်တဲ့လူတွေဆိုရင်ဒီ file တစ် file ကိုပဲတခြားတစ်ယောက်ကလည်း edit လုပ်ရတယ်နောက်ထပ်လူတွေ edit လုပ်ရတယ်အဲ့လိုလုပ်ရတဲ့အခါမှာတခြားလူကိုပြချင်တဲ့ file ကဒီ data table ဆိုတဲ့ sheet လေးပဲဟုတ်ပြီနော်ဒီဘက်ဘေးမှာရှိတဲ့ server နဲ့ဒီဘက်ဘေးမှာရှိတဲ့ scanning နဲ့ကိုတခြားလူတွေကိုမမြင်ချင်ဘူးတခြားလူတွေ edit လုပ်လို့မရအောင် hide ထားခြင်းလဲဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကိုပြပြပေးမယ် Okay အဲ့တော့ကျွန်တော်တို့ကဒီ tab ပေါ့ဟုတ်ပြီနော်အခုဒီကောင်လေးကိုကျွန်တော်တို့က lock ခတ်မယ်ဆိုရင်ဒီ tab လေးပေါ်မှာ right click ထောက်ပြီးတော့right click ထောက်လိုက်မယ်ဆိုရင် product sheet ဆိုတဲ့ဟာလေးရှိတယ်ဟုတ်ပြီနော်အဲ့ဒီ product sheet ဆိုတဲ့ဟာလေးကိုနှိပ်လိုက်နှိပ်ပြီးသားဆိုဒီမှာကျွန်တော်တို့က password ကိုရရမယ် password မရခင်အောက်မှာသူက chat box လေးတွေရှိတယ်အဲ့ဒီ chat box လေးတွေကဘာလဲဆိုရင်သူက permission ဟုတ်ပြီနော်ကျွန်တော်တို့ရဲ့ detail မှာပေါ့ဘယ်ကောင်တွေကိုလောက်ခွင့်ပေးမယ်လဲဆိုတဲ့ဟာသူက default အနေနဲ့ဒီမှာရှိတဲ့ cell တွေကို selection လုပ်ခွင့်ပေးထားတယ်ဟုတ်ပြီနော် unlock cell တွေကိုလည်းသူက selection လုပ်ခွင့်ပေးထားတယ်အဲ့လိုကျွန်တော်တို့ကဒီကောင်လေးနှစ်ခုလုံးအမှန်ချင်းပေးလိုက်မယ်ဆိုရင်ဒီကောင်ဘို့ကျွန်တော်တို့ကနှိပ်လို့မရတော့ Okay အရင်ဆုံးကျွန်တော်တို့ကတိတောင်ဒီနှစ်ခုအရင်ဆုံးဖွင့်ထားလိုက်မယ်ဟုတ်ပြီနော်ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပုံမှာ password ရရမယ်1 2 3 4 5 Okay အရန်လွယ်ရတော့မထားနဲ့ပေါ့ကိုယ်အစဉ်ပြပြ password ထားလိုက်1 2 3 4 5ထားပြီးသွားပြီဆိုရင်ကျွန်တော်တို့က Okay နှိပ်လိုက်မယ်အဲ့ဒီ password ကိုပဲသူပြန်ရိုက်ခိုင်းလိုက်မယ်ရပြီးသွားပြီဆိုရင် Okay နှိပ်လိုက်ဒါဆိုရင်ဒီ file လေးက lock ဖြစ်သွားပြီဟုတ်ပြီနော် lock ဖြစ်သွားလားမဖြစ်သွားလားဘယ်လိုသိချင်လဲဆိုရင်ဒီ file လေးပေါ်မှာ selection ပေးကြည့် selection ပေးလို့ရတယ်ဒါမှမဟုတ်ဒီကောင်းပေါ် edit လုပ်ကြည့်မရတော့ backspace နဲ့ဖြတ်ကြည့်မရတော့ delete နဲ့လုပ်ကြည့်မရတော့ Okay အဲ့ဒါကို product tree လုပ်တယ်လို့ခေါ်တယ်တခြားတစ်ယောက်ကဒီမှာရှိတဲ့ကောင်တွေအကုန်လုံးဘလို့ပြောင်းဘလို့မှပြောင်းမရတော့ဟုတ်ပြီနော်တကယ်လို့ကိုက permission ကိုတခြားဟာပြောင်းခြင်းတယ်ဆိုလည်းရတယ် Okay ဒီကောင်ကိုကျွန်တော်တို့ကဟိုပါ unlock ပြန်လုပ်ရှင်လဲဆိုရင်အခုနောက်က lock ခတ်တဲ့အတိုင်းပဲအဲ့ဒီ sheet ပေါ်မှာ right click ထောက်ပြီးတော့ unprotect sheet လို့ပေးလိုက်ပြီးသွားပြီဆိုရင် password လေးရိုက်ပေးလိုက်မယ်ဆိုရင်ဒီကောင်လေးက unprotect ဖြစ်သွားပြီအဲ့ဒီခါမှာကျွန်တော်တို့ကို edit လုပ်ရှင်တယ်လို့ဒီကောင်လေးကို edit လုပ်လို့ရမယ် Okay နောက်တစ်ခုကကျတော့ကျွန်တော်တို့က lock ခတ်တဲ့အထာမှာပေါ့ဒီ sheet ကိုကျွန်တော်တို့ကနောက်တစ်ယောက်ကိုပို့မယ်အဲ့ဒီနောက်တစ်ယောက်ကိုကျွန်တော်တို့ရဲ့ D table ထဲမှာဘာတွေလောက်ခွင့်ပေးမယ်ဆိုတော့ကျွန်တော်တို့ကပေးလိုက်လို့ရတယ်ဟုတ်ပြီနော်ဘယ်လိုလဲဆိုရင် right click ထောက်ပြီးတော့ဒီ product sheet တွေဝင်တဲ့အခါမှာဒီမှာရှိတဲ့ chat box လေးတွေဟုတ်ပြီနော်အဲ့ဒီမှာ format cell format column format row insert column insert row ဟုတ်ပြီအဲ့ဒီအတိုင်းပေါ့ကျွန်တော်တို့ဒီမှာရှိတဲ့ permission လေးတွေကိုကျွန်တော်တို့ကယူလိုက်လို့ရတယ်ဒါကအကုန်ပဲဟုတ်ပြီဒီထက်ပိုပြီးကျွန်တော်တို့ permission ပေးလို့မရဘူးဥပမာအခုကျွန်တော်တို့ကနောက်လူကိုဒီမှာရှိတဲ့ table format တွေကိုပြောင်းဝယ်ပေးမယ် data တွေကိုကြိုက်ခွင့်မပေးဘူးဟုတ်ပြီနော်ဒါဆိုကျွန်တော်တို့ကဒီမှာဘာလုပ်လို့ရတယ်ဆိုရင် insert row insert column တွေဖြုတ်လိုက်မယ် format row format column format cell 3ခုကိုကျွန်တော်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ password လေးရိုက်လိုက်မယ် Okay ပေးမယ်1 2 3 4 5 Okay ပေးလိုက်မယ်ဒါဆိုဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ home tab ထဲမှာဘာလေးပေါ်လာလဲဆိုရင်အခုလိုမျိုး font လေးတွေ font ပြောင်းလို့ရတဲ့ဟာလေးတွေ color လေးတွေပေါ်လာတယ်ဒီမှာအခုကျွန်တော်တို့ပြောင်းကြည့်မယ်ဆိုရင်အကုန်ပြောင်းလို့ရတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ကဒီ sheet ကိုအခုလိုမျိုး format ပြောင်းခွင့် permission ကိုကျွန်တော်တို့ကဒီမှာပေးလိုက်လို့ဒီထဲမှာပေးထားလိုက်လို့နားလည်မယ်နော်ဒါက sheet တစ်ခုချင်းစီကို lock ခတ်တာတကယ်လို့ကျွန်တော်တို့ကဒီ sheet တစ်ခုချင်းစီ lock ခတ်တဲ့အခါမှာသူကဘယ်လိုပြဿနာဖြစ်လဲဆိုရင် sheet ထဲကိုကျွန်တော်တို့ကဝင်လို့ရတယ်ဝင်လို့ရတဲ့အတွက် data တွေကိုမျက်လုံးထဲမှာမြင်နေရတယ်Okay ကိုက data တွေကိုတခြားလူတယောက်ကိုလုံးဝမမြင်ချင်ဘူးဥပမာကိုယ့်ရဲ့ band detail တွေပေါ့အဲ့လိုဟာမျိုးလုံးဝမမြင်ချင်တဲ့ file ကို password ထားတင်တယ်ဆိုရင်ကျွန်တော်တို့ကဘယ်ထဲသွားမလဲဆိုရင် file menu ကိုသွားမယ် Okay အခုကျွန်တော်ပြောမဲ့နည်းလေးကဒီ Microsoft Excel မှာမဟုတ်ဘူး Microsoft Office Word Microsoft Office PowerPoint ဟုတ်ပြီနော် Microsoft Office တွေအကုန်လုံးမှာအဲ့ဒီ Microsoft Office နဲ့သက်ဆိုင်တဲ့ file တွေကို lock ခတ်ချင်တယ်ဆိုရင်ဒီတိုင်းသွားလုပ်မယ် file menu ကိုသွားမယ် file menu ရတယ်မှာ info tab ထဲကိုဝင်မယ် version အဟောင်းတွေမှာလည်းအဲ့လိုရှိမယ် info tab ထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုကျွန်တော်တို့ဒီမှာ product workbook ဆိုတဲ့ဟာလေးရှိတယ်
ဟုတ်ပြီနော်အဲ့ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင်ဒီကောင်လေးအောက်မှာ option အများကြီးရှိတယ်အဲ့ဒီမှာ encrypt web source ဆိုတဲ့အကောင်လေးရှိတယ်ဟုတ်ပြီနော်အဲ့ဒီ encrypt web password ဆိုတဲ့ကောင်လေးကိုနှိပ်ပြီးတော့ကိုလိုချင်တဲ့ password ကိုဒီမှာရမယ်ခုတတိထားမှာက Microsoft Office Word တွေ Excel တွေမှာ password ကိုကျွန်တော်ထည့်လိုက်တယ်ထည့်ပြီးတော့အဲ့ဒီ password မေ့သွားပြီဆိုရင်တော့ recover ပြန်လုပ်လို့မရဘူးဟုတ်ပြီအဲ့ဒီတစ်ခုတော့သတိထားမယ်။ဘာကြောင့်လဲဆိုကျွန်တော်တို့ Facebook တွေပါတွေပုံပြ forget password တွေပါလုပ်လို့မရအောင်။အဲ့ဒါ password ကိုလုံးဝမှတ်ထားရမယ်။ Okay ခုကျွန်တော်ဒီမှာ password ကိုသုံးသက်တိုင်း12345ပဲထားလိုက်မယ်။ Okay ထားနေလိုက်မယ်။နောက်တစ်ချက်ထားနေခိုင်းမယ်45 Okay ထားနေလိုက်မယ်။ဒါဆိုရင်ဒီမှာဒီ password file လေးကကျွန်တော်ရဲ့ Excel file လေးက lock ဖြစ်သွားပြီ။ Okay အခုကျွန်တော်တို့ကဒီကောင်လေးကိုတက်သွားလိုက်မယ်။ဒါလေးကိုကျွန်တော်ဖွင့်လိုက်မယ်။ဟုတ်ပြီနော် save လုပ်လိုက်မယ်။ Okay ပြီးတော့ကျွန်တော်တို့က Excel file ပြန်ဖွင့်ကြည့်မယ်အခုန Excel file ကိုတွေ့လားဗာလေးတောင်းလဲဆိုရင်ဒီမှာသူ password လေးတောင်းတယ်အဲ့ဒီ password မတောင်းမရှင်ဒီ file ကဖွင့်လို့မရအောင်ဟုတ်ပြီအဲ့ဒါကျွန်တော်တို့က password တောင်းတာဖြစ်တဲ့အတွက်ကိုပေးထားတဲ့ password ရပြီးတော့ okay နှိပ်လိုက်မယ်ဆိုရင် file လေးပွင့်လာမယ်နားလည်မယ်နော်ဒါဆိုရင်အခုကျွန်တော်လုပ်ခဲ့တဲ့အတိုင်းပဲ Excel မှာကိုယ့်ရဲ့ important data တွေကို lock ခတ်ထားပြီးတော့တင်ထားလို့ရတယ်Okay try ကြည့်ပါအစင်မပြေတိုင်း version ကျွန်တော်ပြန်မေးလို့ရပါတယ်ဒါက Excel အတွက် free lesson တစ်ခုလေးဖြစ်ပါတယ်ကောင်းမွန်တဲ့နေ့လေးတစ်နေ့ပိုင်ဆိုင်ပါစေဗျာ